ကဲကျွန်တော်တို့ဒီနေ့ချက်ပြမယ်ဟင်းမွေးလေးကတော့ငါးခဲဘက်လေးပဲဖြစ်ပါတယ်နော်ကျွန်တော်ငါးခဲဘက်ကိုငါးကိုကျွန်တော်တို့ကရိုးလေးတွေဘေးရိုးလေးတွေရင်းထုတ်ပါမယ်နောက်ဘေးရိုးလေးတွေထုတ်ပြီးဆိုလို့ရှိရင်ငါးသားလေးတွေကိုကျွန်တော်တို့မိုးပါမယ်ဒါလေးကတော့ကျွန်တော်တို့ဒီငါးခဲဘက်အစာပဲဖြစ်ပါတယ်ငါးခဲဘက်အစာမှာတော့ပါဝင်တဲ့ပစ္စည်းတွေကျွန်တော်တို့ကပင်စင်းရဲ့ရှမ်းနံရဲ့ကြက်သွန်ပြူရဲ့ညစ်တီးအစိမ်းရဲ့အနီရဲ့ကြက်သွန်ပြူတွေကတော့ကျွန်တော်တို့ငါးချက်သားလောက်ရှိမယ်ပင်စင်းကတစ်စီးရှမ်းကတစ်စီးငရုတ်တီးကလည်းကျွန်တော်တို့ဒီ၄ချက်သားလောက်ရှိမယ်ပေါ့နော်ကျွန်တော်ငါ့ကိုရတာနယ်ပြီးတော့ကြော်ပါမယ်ချုံမနေငယ်စားနေငယ်အဲ့ဒါလေးကိုကျွန်တော်တို့နှံ့နေအောင်နေပါမယ်အတီးလျှော့မယ်အစံလေးနဲ့လုပ်ပြပါရေဒီသိရဲ့ကြက်ကြောစက်တော့ချုံမနေငယ်စားနေငယ်ဒီငါကျွန်တော်တို့နှံ့နေအောင်နေပါမယ်ပြီးရင်ကျွန်တော်တို့စီမွေးပြီးရင်ကျွန်တော်တို့ကဂျုံလေးကျွန်တော်တို့ကပသုံးပေးပါတယ်အားလုံးခြုံငန်နေပြီဆိုရင်စီစူနေတဲ့အထဲမှာကျွန်တော်တို့ကငါးလေးကိုကြိုပြပါမယ်โอเคငါးကြော်နေတဲ့အချိန်မှာကျွန်တော်တို့ကငါးခဲပဲအစာလေးကြိတ်ပါမယ်ငါးကြော်နေတဲ့အချိန်မှာကျွန်တော်တို့ငါးခဲပဲအစာလေးကြိတ်ပါမယ်ဒါတော့ကျွန်တော်တို့ကအစိုင်တုံးဖြစ်တဲ့အတွက်ကြောင့်မို့လို့ burner နဲ့ကျွန်တော်တို့အမြန်ပြီးအောင်လို့မို့ကျွန်တော်တို့က burner နဲ့ကြိတ်ပါတယ်အချို့ burner မရှိတဲ့လူဆိုတော့ကျွန်တော်တို့ကစင်းနီတုံးပေါ်မှာဓာတ်လေးနဲ့နှုံးလို့ဆင်းလို့လည်းရပါတယ်ရောက်ဖို့တော့ဝါဘယ်လိုလုပ်လို့ဘယ်လိုလုပ်လို့ဘယ်လိုလုပ်စာလေးဒီနေထားလောက်ဆိုရင်ကျွန်တော်ရပါပြီเนาะအရင်ညက်စရာလည်းမလိုပါဘူးเนาะโอเคကျွန်တော်ငါးကြော်နေတဲ့အချိန်မှာဒီအစာလေးကိုကျွန်တော်တို့ကအရင်ချက်ထားပါမယ်
ကျွန်တော်တို့ကာလာစီသမင်းစားစွန်းနဲ့သစုံထည့်ပါမယ်ကာလာစီခရုစီသမင်းစားစွန်းလေးနဲ့ကျွန်တော်တို့ကသစုံကြော်လေးထည့်ပါမယ်အချိုမောကကျွန်တော်ဒီမှာနှစ်စုံခွဲထည့်ပါမယ်ကြားလေးကတော့ကျွန်တော်တို့ကသစုံခွဲထည့်ပါမယ်ကျွန်တော်ချက်သားမုံလေးကတော့နှစ်စုံသုံးပေးပါတယ်နောက်ပဇွန်နှန်းငါပြရပါတော့ပဇွန်နှန်းငါပြလေးကကျွန်တော်တို့ကခမဲစားစုံလေးနှစ်စုံတောင်လောက်သုံးပါတယ် ACD ရှောက်ရည်ကျွန်တော် ACD အခက်အခဲရှိတဲ့နေရာမှာဒီရှောက်ရည်ပလင်းဝယ်လို့မရတဲ့လူကြတော့ကျွန်တော်ရွှေခဲရှောက်ရည်ရှိမယ်ရွှေခဲရှောက်ရည်နဲ့အဆင်မပြေဘူးကျွန်တော်တို့ကတံမြာသီးသုံးလို့ရတံမြူသီးသုံးလို့ရပါတယ်ခင်ဗျာတို့ရငါခက်ပတ်တဲ့အချင်းရလဲခမဲစားဆုံးတုံးကြော်ကြော်လေးတော့ပဲသုံးပါကျွန်တော်ပြုတ်ရည်လေးကတော့သမုတ်ကြောက်ချိုစုံနဲ့သမုတ်ထည့်ပါမယ်တောင်ရမ်းခဲကျွန်တော်တို့ကတောင်ရမ်းခဲတော့သူ့ရဲ့တောင်ရမ်းခဲမှာကျွန်တော်တို့က3+1ထည့်ပါမယ်3ချိုးတစ်ချိုးထည့်ပါတယ်ခင်ဗျာနောက်ပြီးရင်ကျွန်တော်တို့ကဂျိုရီယာမဆလာအင်္ဂလိပ်လိုတော့ကာရီပေါင်နာလို့ခေါ်ပါတယ်ကျွန်တော်ကာရီပေါင်နာလေးတစ်စုံထည့်ပေးပါမယ်โอเคကျွန်တော်တို့ငါးလေးချက်ပြီးဆိုတော့ငါးလေးကိုကျွန်တော်တို့အနှစ်ကလေးနဲ့ရှယ်ကိုကဲရှယ်ယူရီးယားငါးခဲပဲလေးရပါပြီ